အားလုံးပဲမင်္ဂလာပါ M Photoshop နဲ့ကြိုဆိုပါရစေကျွန်တော်ဒီနေ့ပြပြပေးခြင်းတဲ့အကြောင်းလေးကတော့ကျွန်တော်တို့ဒီ Photoshop စသုံးတဲ့သူတွေဒီလိုမျိုးပုံဟောင်းပြင်တဲ့နေရာမှာကျွန်တော်အနေနဲ့ background တွေကိုလည်းပဲဖြတ်ပြီးတော့မှချိန်လိုက်ဖို့လွယ်တယ်အင်ဂျင်ဝစ်စားတွေကိုလည်းပဲအပေါ်ကနေအုပ်ပြီးတော့မှပြောင်းလိုက်ဖို့လွယ်တယ်ဖြတ်ပြီးတော့မှထည့်လိုက်ဖို့လွယ်တယ်ပေါ့မလွယ်တဲ့ကိစ္စတစ်ခုကဘာလဲဆိုတော့မျက်နှာကိုပြင်တဲ့နေရာမှာတော်တော်လေးမလွယ်တဲ့ကိစ္စပါဟိုမျက်နှာဝါနေတဲ့ဟာကိုမျက်လုံးကိုသူ့မျက်လုံးနဲ့သူမျက်တောင်သူ့မျက်တောင်နဲ့သူမျက်ခုံးသူ့ညံနဲ့သူနှာခေါင်းသွားပါးစပ်โอเคအဲ့လိုမျိုးလေးတွေကိုအသေးလေးပြင်ဖို့အတွက်က Photoshop စသုံးတဲ့သူတွေအနေနဲ့မလွယ်ပါဘူးအဲ့တော့အဲ့လိုမျိုးသူတွေအတွက်ကိုကျွန်တော်ကဒီနေ့ application လေးတစ်ခုညွှန်ပေးခြင်းနဲ့အဲ့ application လေးကသူက Remini ဆိုတဲ့ application လေးပါ AI photo enhancer သူကဘာလဲဆိုတော့လက်ရှိဓာတ်ပုံမှာပါတဲ့မျက်နှာတွေကိုသူကအဲ့အခြေအနေတွေကပုံမပြီးကောင်းမွန်တဲ့အခြေအနေတစ်ခုဖြစ်အောင်ပြောင်းပေးတာပါပုံမပြီးကောင်းမွန်တာကဘာမှမဆိုင်တော့တဲ့အခြေအနေတွေရှင်းလင်းနေအောင်ပြောင်းပေးတဲ့ application လေးတစ်ခုပါ okay အဲ့တော့အဲ့ဒီ AI software လေးကကျွန်တော်တို့ကကွန်ပျူတာထဲမှာလည်းသုံးလို့ရတယ်ပြီးတော့ကျတော့ဖုန်းထဲမှာလည်းပဲ application ဖြစ်နေသုံးလို့ရတယ်ပြီးတော့ဒီ web browser မှာလည်းပဲကိုကဒီ Remini web ဆိုပြီးတော့မှသုံးလို့ရတယ်ပေါ့ okay ဟုတ်ပြီเนาะအဲ့တော့ဒီ web browser မှာသုံးတာကို recommend မပေးပါဘူးဘာကြောင့်မလို့လဲဆိုတော့သူကကိုကအကောင့်ဝင်ရတယ်ပေါ့နော်ပြီးတော့ register လုပ်ခိုင်းတယ်ပြီးတော့ငွေသွင်းခိုင်းတယ်ပေါ့သူက free ရတဲ့ software တခုမဟုတ်ဘူးရဲ့အဲ့တော့ပြီးတော့သူလိုမျိုးဒီမျက်နှာပြင်မကြည့်တဲ့ဟာတွေကိုเนาะဒီမဲ့ကြည့်လိုက်ဒီလိုမျိုးဝါနေတဲ့ဓာတ်ပုံတစ်ခုဒီလိုမျိုးလုံးဝကြည့်တောက်အောင်လုပ်ပေးတဲ့ application တစ်ခုပါ Remini ဆိုတာကတခြား software တွေရှိလာတယ်တခြား software တွေလည်းပဲရှိပါတယ်ဥပမာပြောရမယ်ဆိုရင်ဒီမဲ့ Topaz Gigabit software ပုံစံမျိုးပေါ့ဒီ software ကကျတော့သူကကိုယ့်ရဲ့ကွန်ပျူတာကမြင့်မှာသုံးလို့အဆင်ပြေတာပေါ့နော်မဟုတ်ဘူးဆိုရင်တော့သူကစက်သုံးရတာလေးမယ်ပေါ့နော် okay အဲ့တော့သူကဒီလိုမျိုးတွေသုံးတာကဘယ်လိုမျိုးသုံးတာအကောင်းဆုံးလဲဘယ်လိုမျိုးသုံးတာအဆင်ပြေသုံးလဲဆိုတော့ညွှန်ပေးရမယ်ဆိုရင်အရင်ဆုံးကိုပြင်နေတဲ့ပုံလေးကို Photoshop ထဲထည့်လိုက်ထည့်ပြီးတော့မျက်နှာပြင်စိတ်ပိုင်းဝါရကလွဲပြီးကြံတဲ့လိုအပ်ချက်တွေအားလုံး quality တွေ size တွေပါတွေညာတွေအကုန်လုံးကို Photoshop ထဲမှာပြင်လိုက်ပါဟုတ်ပြီနော် okayပြင်ပြီးသွားပြီဆိုမှအဲ့ photo လေးကို save လိုက် save ပြီးသွားရင်ကိုယ့်ရဲ့ဖုန်းထဲမှာ Remini application ကို install လုပ်ထားပါ install လုပ်ထားပြီးတော့အဲ့ application လေးထဲမှာကိုခုနက save ခဲ့တဲ့ပုံလေးကိုထည့်ပြီးသွားရင်ပြင်ပြီးတော့ပြန်ပြီးတော့မှ save လိုက်ဒါဆိုရင်ကျွန်တော်တို့မျက်နှာလုံးကကြည်တောင်းနေတဲ့ပုံလေးတစ်ပုံအလွယ်တကူရလိမ့်မယ် okay အဲ့တော့အဲ့မှာတခုပြောတဲ့အရှိတာကဘာလဲဆိုတော့ကျွန်တော်ဒီမှာ video လောက်ထားတယ်အဲ့ဒါလေးကိုကျွန်တော်ဖွင့်ပြပေးမယ် okay ဟုတ်ပြီနော်okay ADM နဲ့ down လာဆိုတော့ file name နဲ့ ADM နဲ့တက်နေတယ် VLC လေးနဲ့ဖွင့်လိုက်မယ်ပွင့်လာပြီပေါ့နော် okay ဒီမှာရက်လိုက်မယ်အဲ့တော့ဒီမှာတစ်ချက်လောက်ကြည့်ကြည့်အောင်ကျွန်တော် browser မှာရိုက်ရှာတဲ့ပုံစံလေးက Remini full analog APK ဆိုပြီးတော့မှရိုက်ရှာပါတယ်တကယ်လို့ Remini လို့ရိုက်ရှာရင်မကြဘူးလားဆိုတော့ကြပါတယ် download လည်းရပါတယ် install လည်းလုပ်လို့ရပါတယ်ဒါပေမဲ့သူ့ကိုသုံးဆွဲတဲ့အချိန်မှာသူက free ပေးတဲ့ software တစ်ခုမဟုတ်တဲ့အတွက်သူ့ထဲမှာပြပေးထားတဲ့ကြော်ညာတွေကြည့်ပြီးပုံတစ်ခု save လုပ်ရတာပါညာအဲ့လိုမျိုးပေါ့နော်အလုပ်အရန်ရှုပ်ပါတယ်အဲ့တော့မကြိုက်ပါဘူးအဲ့တော့ကိုက install လုပ်တဲ့အချိန်က Remini full analog APK လို့ရိုက်ရှာပါပြီးတော့ Remini mod APK ဆိုတဲ့ဟာလေးကိုမှကျွန်တော်တို့က install လုပ်ပေးပါရိုး Remini ဟာတော့ပြီးတော့မှလုပ်တယ်ဆိုရင်သူကအဲ့လိုမျိုးပေါ့နော်အကောင့်ဝင်ခိုင်းတာတွေငွေသွင်းခိုင်းတာတွေလုပ်ခိုင်းနိုင်မယ်အဲ့တော့ရိုးဟာကိုပဲသုံးပေးပါရိုးဟာဆိုတော့ Remini mod ကိုသုံးပေးပါ okay အဲ့တော့ဒါလေးကိုကျွန်တော် install လုပ်လိုက်မယ် okay သူထဲမှာအချက်လက်တွေပါတယ်ပေါ့နော် download APK ဆိုတော့နှိပ်လိုက်တယ်ဆိုရင်သူခဏလေးစောင့်ပေးရတယ်ပြီးတော့ပြီးတော့ okay download ပေါ်လိမ့်မယ်ကိုကြိုက်တဲ့ version ကိုဒီမှာ down ပေးလို့ရတယ်ပေါ့နော် down ပေးတိုင်း install လုပ်လိုက်ပါ Remini mod ကို down ပေးပါရိုးဟာကို down နေဆိုရင်ကျွန်တော်တို့ဒီ trailer ထိုင်ကြည့်တာနဲ့တော့တော်တော်အချိန်ကုန်ပါတယ် okay ပြီးသွားပြီဆိုရင်ကျွန်တော်တို့က install လုပ်ပြီးသွားပြီဆိုရင်ဒီ application ကို ဖွင့်လိုက်လို့ရတယ်ပေါ့နော် okay အဲ့တော့ application ကိုဖွင့်လိုက်မယ်ဆိုရင်ဘယ်လိုမျိုးပုံစံတွေ့ရမလဲဆိုတော့တစ်ချက်လောက်ပြပေးမယ် okay အဲ့မှာဖွင့်လိုက်ပြီပေါ့နော် okayအဲ့ဒီမှာကျွန်တော်တစ်ချက်ပြောရရှိတယ်ဗါလဲဆိုတော့ကျွန်တော်ကဒါကနမူနာစမ်းပြလို့ဒီပုံစံလေးပဲတိုက်ရိုက်ဖွင့်လိုက်တာပေါ့နော်ဒါပေမဲ့ကျွန်တော်ခုနပြောခဲ့တဲ့အချက်လေးကိုဂရုစိုက်ပေးပါဗါလဲဆိုတော့ပုံတစ်ပုံကိုပြင်တော့မယ်ဆိုရင်ပထမအဆုံး Photoshop ထဲမှာကိုလိုချင်တဲ့ site ထဲကိုတွားပြီးတော့မှအဲ့ပုံကိုထည့်ပါကိုလိုချင်တဲ့ background ချိန်မှာကိုလိုချင်တဲ့ overlay ချိန်မှာအဲ့ဒါပထမဆုံးလုပ်ပေးပါလုပ်ပြီးသွားတဲ့အချိန်မှာ detail ကိုလာပြီးတော့ကျွန်တော်တို့ကအဲ့ photo လေးကိုလာပြီးတော့မှ enhance လုပ်တယ်ဆိုရင်ပို့ပြီးတော့မှ quality ကောင်းတဲ့ပုံတစ်ပုံရပါလိမ့်မယ်ပေါ့နော် okay အဲ့တော့ဒီမှာလာပြီးတော့မှ enhance နှိပ်ပေးလိုက်အောင်မယ်
ဒါဆိုရင်ကျွန်တော်တို့ဒီ quality ပို့ပြီးတော့မှကောင်းအောင်လို့လုံးဝဘာမှမဆိုင်တဲ့အနေအထားတစ်ခုရောက်သွားလို့ तू ကဖန်တီးပေးလိမ့်မယ်ဒါဆိုရင်ကျွန်တော် Photoshop စသုံးတဲ့သူတို့တော်လေးကိုအဆင်ပြေတဲ့ application တွေတစ်ခုပေါ့နော် Okay ပြီးတော့ဒါလေးနဲ့ပတ်သက်ပြီးနောက်ထပ်ပြီးတော့မှပြောရရှိသေးတယ်ဒီမှာတစ်ချက်လောက်ကြည့်အောင် quality ကဒီလိုကွာပါတယ်နော်တကယ်တမ်းကိုဘာမှမသုံးတဲ့သူအနေနဲ့ဆိုရင်ဒီဘက်ကညာဘက်ကအချမ်းပုံစံမျိုးရအောင်လို့အချိန်တော်တော်ပေးရပါလိမ့်မယ်ကျွမ်းကျင်မှုမရှိဘူးဆိုရင်လည်းမလွယ်ပါဘူး Okay ကျွမ်းကျင်မှုရှိမယ်ဆိုရင်တောင်မှဒီလိုမျိုးလုပ်ဖို့အတွက်ကိုအချိန်တစ်ခုပေးရပါလိမ့်မယ်ဒါကတော့ကျွန်တော်တို့စက္ကန့်ပိုင်းတွင်ရနိုင်တဲ့အနေအထားလေးတစ်ခုပါနော် Okay အဲ့တော့ဒီမှာ download နှိပ်လိုက်လို့ရပြီကျွန်တော်တို့က unlock down ထားတာဖြစ်တဲ့တော့ဘာကြော်ညာမှဝင်မှာမဟုတ်ပါဘူးရိုးရိုးဟာပဲ down ထားတယ်ဆိုရင်တော့ကြော်ညာဝင်ပါလိမ့်မယ်တကယ်လို့လေဟိုကိုက down ရတာအဆင်မပြေဘူးကြော်ညာတွေဝင်နေတယ်ဆိုရင်တော့ကျွန်တော်စီမှာလာပြီးတော့မှ application လေး down ပေးလို့ရပါတယ်ပေါ့နော်ကျွန်တော် application လေးပေးပေးမယ် Okay ဒါဆိုရင်ပြီးတော့ကျွန်တော်အလွယ်တကူတန်းပြီးတော့မှဒီ application ကိုတောင်းလို့ရပါတယ် Okay အဲ့တော့သူ့မှာတတ်မှတ်ချက်ရှိလားဆိုတော့သူ့မှာတတ်မှတ်ချက်ရှိပါတယ်ဘာလဲဆိုတော့သူကတရက်ကို9ပုံပဲ down ဝင်ပေးပါတယ် Okay ဟုတ်ပြီနော်တရက်ကို9ပုံပဲ down ဝင်ပေးပါတယ်ဒီ application ကနေအဲ့တော့ကျွန်တော်ဘယ်လိုလုပ်တယ်လဲဆိုပြောပြမယ် Okay ပထမဆုံးအဆင့်ကိုသုံးမဲ့ဟာက9ပုံလောက်တွင်းမဲ့ရှိတယ်ဆိုရင်တော့အဆင်ပြေတယ်တကယ်လို့ကိုသုံးမဲ့ photo ဒီ9ပုံအထက်မှာရှိနေတယ်ဆိုရင်ဘယ်လိုလုပ်တယ်လဲဆိုတော့ဖုန်းထဲမှာရှိနေတဲ့ application ကို duplicate ပွားလိုက်ပါတယ် Okay အဲ့တော့ duplicate ပွားလိုက်တော့ original application မှာက9ပုံဖုန်းထဲက duplicate ပွားလိုက်တဲ့ application မှာ9ပုံအဲ့တော့ကျွန်တော်10ပုံရပါတယ်10ပုံအတွင်းမှာလိုအပ်တဲ့လောက်ပြင်ပါတယ်တကယ်လို့10ပုံမှမလောက်ဖဲနဲ့10ပုံမှမလောက်ဖဲနဲ့နောက်ထပ်ပြီးတော့မှကိုကထပ်ပြင်ရရှိသေးတယ်ဆိုရင်တရက်အတွင်းမှာဆိုရင်ကျွန်တော်လုပ်တဲ့နည်းလေးကိုပြောပြပေးပါမယ် Okay အဲ့တော့ဒါက license နဲ့ software တစ်ခု free သုံးဖို့အားပေးတာလားဆိုတော့မဟုတ်ပါဘူးအခုမှစပြီးတော့မှ Photoshop သုံးပြီးတော့ဒီပုံဟောင်းပြင်တာတွေကိုစိတ်ဝင်စားနေပြီးတော့မှအခက်တွေ့နေတဲ့အသူတွေအတွက်ကိုကူညီပေးခြင်းကိုတတ်ပါ Okay အဲ့တော့ Photoshop ဖွင့်လိုက်မယ်နော်အဲ့တော့ဘာလုပ်လဲဆိုတော့သူကအဲ့ Remini application နဲ့မှာကိုက9ပုံစီ down ပေးသွားလို့နောက်ပုံတွေမှာ save လို့မရတော့ဘူးဆိုရင်အဲ့အချိန်တွေကိုဘယ်လိုကြော်ဖြတ်တယ်လဲဆိုတော့ screen shoot ရိုက်ပါတယ် Okay screen shoot ရိုက်ပြီးတဲ့အချိန်မှာ Photoshop ထဲမှာလိုအပ်တယ်လို့ပြန်ပြီးတော့မှပြင်ပါတယ်အဲ့ဒါအဆင်ပြေသလားဆိုတော့အဆင်ပြေပါတယ် Okay အဲ့တော့ကျွန်တော်ဒီနေ့ပြောပြချင်တာအကြောင်းလေးကတော့ Remini application လေးမသိသေးတဲ့သူတွေသိပြီးတော့မှအများကြီးအဆင်ပြေသွားဖို့မျှော်လင့်နေပေါ့နော် Okay အဲ့တော့အားလုံးပဲ thank you ပါကျွန်တော်အခုပြောပြခဲ့တဲ့ဗီဒီယိုလေးကအကျိုးတစုံတရာရှိသွားလိမ့်မယ်မသိသေးတဲ့သူတွေတော့အဆင်ပြေသွားလိမ့်မယ်လို့မျှော်လင့်နေပေါ့နော်အဲ့ဒီတော့တဲ့အခုကျွန်တော်ဒီဗီဒီယိုလေးကြည့်နေတဲ့သူကကျွန်တော်ဒီ Facebook ကကြည့်နေတယ်ဆိုရင်လည်းပဲကျေးဇူးတင်ပါတယ်ကျွန်တော်ဒီဗီဒီယိုလေးတွေကို like ပေးသွားပါတကယ်လို့စိတ်ဝင်စားတဲ့သူတွေရှိတယ်ဆိုရင်လည်းပဲအချင်းချင်း share ပေးသွားပါအောင်လို့တောင်းဆိုချင်ပါတယ်တကယ်လို့ဒီဗီဒီယိုလေးကိုကျွန်တော် YouTube ကကြည့်နေတယ်ဆိုရင်လည်းပဲကျွန်တော်ဒီ YouTube channel လေးကို subscribe လုပ်ပေးသွားပါအခုလည်းပဲ950ကျော်ရှိပြီပေါ့နော်အားလုံးကိုကျေးဇူးတင်ပါတယ် thank you ပါ